မင်္ဂလာပါခင်ဗျာဝိုးကိုရီးယားယူကြီးချန်နယ်ကနေလိုက်လဲတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ကိုရီးယားမှာရရရှိအကျိုးများကိုဘယ်လိုတောင်းရမလဲဆိုတဲ့အကြောင်းကိုကျွန်တော်တင်ပြပါမယ်အကြောင်းမျိုးကြောင့်ကိုရီးယားနိုင်ငံကနေပြီးတော့မှအရေးတကြီးမြန်မာပြည်ပြန်သွားရတဲ့လူတွေရှိတယ်ဟိုအဲ့ဒီပုံကိုယ်တွေမြန်မာပြည်ရောက်တဲ့အခါမှာကိုရီးယားမှာကြံခဲ့တဲ့အကျွေးတွေကိုတောင်းကျင်တယ်ပထမတော့ရမလို့လို့ဘာလို့လည်းလုပ်ပြီးတော့မှနောက်တော့မရတော့ဘူးဟိုတန်ဃာနီမှာအာမေမပူနဲ့မင်းရဲ့လောက်ခတွေကိုမင်းတန်ကချင်းကိုဘုသူ့ကိုပေးလိုက်မယ်မပူနဲ့ဆိုတော့ကိုယ်လည်းရုံကြီးကြီးနဲ့ပြန်သွားတယ်သူ့တရားလည်းလေရင်ပြန်နဲ့ပြန်ဃာနီနေ့မှာကပ်ပြီးတော့ချိန်တယ်ချိန်ပြီးတော့အဲ့ဒီမှာအဆင်မပြေဘူးဟေးဆိုတော့အဲ့ဒီမှာရက်ကလည်းမွှေ့ကျင်တော့အဲ့ဒါနဲ့ပြန်သွားကြတယ်အကြောင်းမျိုးကြောင့်ပြန်သွားကြတဲ့လူတွေဒီမှာအကျွေးတောင်းဖို့ကြံခဲ့တာတွေရှိတယ်ရှိတဲ့ခါမှာတငရင်းတွေကိုတောင်းခိုင်းနေတောင်းလို့အေးတစ်ခါတောင်းရင်းမြတ်တစ်ခါတောင်းလို့မြတ်တငရင်းတွေကလည်းဒီမှာလေအလုပ်တစ်ဖက်နဲ့ဆိုတော့တောင်းဖို့ရအဆင်မပြေဘူးခဏခဏတွားတော့လေဒီလိုအဆင်မပြေဘူးနောက်စိတ်ယုံလူတငရင်းတွေလွဲရတာလည်းရှိတယ်စိတ်ယုံလူတငရင်းတွေဆိုတော့အဲ့မှာတထည့်ရဲ့ဩဇာအောက်ကိုမလွန်ဆန်နိုင်ဘူးလေသူတို့ကအမေမင်းဘာဖြစ်လဲညာဖြစ်လဲပြောရလို့ရှိရင်နောက်တစ်ချိန်ထပ်မတောင်းရတော့တောင်းရင်တော့အဲ့ဒါရှောလောပောလောဖြစ်သွားပြီးတော့မှကြာနေတာတွေရှိတတ်တယ်အဲ့ဒါမျိုးတွေနော်ဆိုတော့ဒီကိစ္စတွေနောက်တချို့လေးဗန်းမှာကျန်ကြတာတွေရှိတယ်တချို့လေးကဒီရောကြီးရောက်ခါတွေရှိတယ်အဲ့လိုမျိုးတွေအကြောင်းမျိုးကြောင့်ဟိုရှောက်တော့ရှောက်ထားရှောက်ထားတဲ့အခါမှာအချက်လက်မပြည့်စုံတော့ဘုကမင်းရဘူးမင်းရတော့နောက်ဆက်တွဲအချက်လက်တွေတောင်းတဲ့အခါမှာဘယ်လိုဆက်လုပ်ရတော့လဲမသိဘူးအဲ့ဒါကြောင့်အကြောင်းမျိုးကြောင့်ဒီအကျွေးတောင်းဖို့ကြံနေတဲ့ဟာတွေရှိပါတယ်အဲ့ဒါတွေကိုပြန်တောင်းဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ပြပြပါမယ်ဒါဆိုတော့အဓိကကိုယ်စလေလွဲစားဖို့ဗျာမြန်မာပြည်မှာတုံးနေတဲ့စနစ်အရဆိုရင်တော့ special power နဲ့ general power နှစ်မျိုးရှိတော့ပေါ့အဲ့မှာ special power ကိုရေးရမှာပေါ့ကိုရီးယားမှာတော့ဒီစနစ်မရှိပါဘူးအဓိကကတော့အကြောင်းအရာတွေပြဿနာရတဲ့ရန်ရှိတဲ့သူကဘယ်သူလဲဘယ်သူဆရာရတဲ့ရန်ရှိတယ်လဲဘာအတွက်လဲဘယ်လောက်လဲအဲ့ဒါတကူဘယ်သူကိုကိုယ်စလေလွှဲမှလဲဆိုရင်ဒီအချက်လက်လေးကိုပါအောင်ကျွန်တော်တို့စာတမ်းဆောင်ရေးရမှာပေါ့အဲ့ဒီစာတမ်းကိုပဲ special power လို့ခေါ်တာပေါ့အဓိကကတော့အော်ဥပမာအဖြစ်ကျွန်တော်ပြောမယ်ကျွန်တော်မောင်လုံးဒီဟိုကိုရီးယားတောင်ကိုရီးယားနိုင်ငံကို EPS နဲ့ဘယ်နှခုနှစ်ကရောက်ရှိခဲ့ပါတယ်ဘယ်စေယုံမှာအလုပ်လုပ်ခဲ့ပါတယ်ဗောနော်အဲ့ဒီလုပ်စီကာလအတွင်းမှာနောက်ဆုံးလသာကြာရှိတဲ့ဘယ်နှလသာတမမှုလည်းထွေးချစ်ကုန်ခြာနာငွေဘလောက်ကိုသတိစရာနေပြီးတော့ရရရှိပါတယ်၎င်းရရရှိရကြီးငွေများကိုတောင်ကိုရီးယားနိုင်ငံမှာရှိတဲ့ဥဖြူဒါနိုင်ငံခြားသားမဟုတ်ဘူးနံပါတ်ဘလောက်ဒါမှမဟုတ်လေနိုင်ငံကူးလည်းမအမှပတ်စုနေမှာဘလောက်ကိုစေလွဲရပါတယ်ဒီစာတမ်းလေးရေးရအောင်ရေးအောင်ပါပဲဆိုတော့အဲ့ဒါလို့ရေးပြီးတော့မှဟိုကနေဟိုလေရှင်းနေကိုမြန်မာဆရာရှင်းနေအောင်အလိုက်လေးသူတို့ကနေပြီးတော့လုပ်ပြီးတော့ဖြစ်ပါတယ်အဲ့ကတော့မြန်မာလူခုနကကျွန်တော်ပြောတဲ့အကြောင်းအရာလေးကိုကျွန်တော်မိခင်ဘာသာနဲ့ရေးပါရေးပြီးတော့အဲ့ဒါလို့တရားလေးတိုက်ပြီးလေးရိုက်ရိုက်ဒါမှမဟုတ်လေးရေးမလေးဘူးလေရေးပြီးတော့မှဒါဒီ notary ရှင်းနေစီကိုအလိုက်လို့ရှိရင် notary ရှင်းနေကနေပြီးတော့ဒါကိုကျွန်တော်သူဘာသာအင်္ဂလိပ်ဘာသာနဲ့သူရေးပေးမှာဖြစ်ပါတယ်ကိုရီးယားနိုင်ငံမှာကျွန်တော်အလုပ်လုပ်ရတဲ့မောင်ဖြူဒူဒူဒူဘာမှဆိုလဲဘာမှမဟုတ်ဗျာဘာမှအကောင့်နံပါတ်ဘလောက်ကနေကြံရှိတဲ့လက်တံငွေများကိုထုတ်ပြရပေါ့ဒါမှမဟုတ်လေဆန်ဆောင်ကုမ္ပဏီမှာဆိုရင်ဆန်ဆောင်ကုမ္ပဏီမှာဒီကကြံရှိတဲ့ဒေတာငွေရှောက်ထိုင်ရမှုတူပေါ့ကိုယ်စီလွှဲရပါတယ်ဆိုတော့အဲ့ဒါလေးကိုအထူးကိုယ်စီလွှဲတာလုပ်ရမှာဖြစ်ပါတယ်ကိုယ်စီလွှဲတာတည်ဝင်ဖြစ်အောင်ပထမဘာသာမြန်ရမယ်နောက် notary လုပ်ရမယ် notary လုပ်ပြီးလို့ရှိရင်အဲ့ notary ဆရာဆရာတွေကိုမြန်မာနိုင်ငံခြားရေးဝန်ကြီးဌာနမှာနိုင်ငံခြားရေးရုံးမှာတွားပြီးတော့မှဟိုဒီထပ်စစ်လက်မှတ်ထိုးရပါမယ်နိုင်ငံခြားရေးရုံးကနေပြီးတော့ဒစိတ်3ခုထပ်စစ်လက်မှတ်ရပြီဆိုလို့ရှိရင်အဲ့ဒီဆော့ဆန်တန်းကိုမြန်မာနိုင်ငံမှာရှိတဲ့ကိုရီးယားနိုင်ငံတိုင်းကိုတွားပြီးတော့မှထပ်စစ်3ခုရပါမယ်အဲ့ဒါကိုမြန်မာဒီတင့်တော်ကနိဖြစ်ဒီမြန်မာဒီကိုရီးယားနိုင်ငံကိုပို့ပြလိုက်ပို့လိုက်လို့ရှိရင်ကျွန်တော်တို့ဒီကကိုရီးယားမှာရှိတဲ့ကိုယ်စားလှယ်ဆောင်ရွက်ပေးပုဂ္ဂိုလ်ကနေပြီးတော့တရားဝင်ဆောင်ရွက်လို့ရပါပြီတော့တိတ်ပြီးတော့အခက်အခဲရှိနေတယ်ဘု து ကိုဆက်သွယ်မှမသိဘု து ကိုကိုယ်စေလွှဲရမှမသိဘူးဆိုလို့ရှိရင်တော့ဒီ EP လောက်သားများဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ POE ရုံးကိုချိမှန်ရုံးကိုတွားပြီးတော့မှအဲသက်ဆိုင်ပုဂ္ဂိုလ်များပြည့်စုံပြီးတော့ရှင်းလင်းပြပါရှင်းလင်းပြပြီးလို့ရှိရင်ကိုယ်စေလွှဲအပ်ခြင်းတယ်လို့ပြောလို့ရှိရင်တော့နေပြီးတော့ဆော်ပြပါလိမ့်မယ်အဲ့ဒီအချက်လက်တွေဒါအဓိကဖြစ်တော့အလုတ်တံပေါ့ဗျာကိုရီးယားမှာနိုင်ငံရှိတဲ့ကိုရီးယားနိုင်ငံအလုတ်တံဘယ်လိုလိုလွှဲပါလဲဆိုရှင်ကိုရီးယားနိုင်ငံဆိုင်ကိုရီးယားနိုင်ငံမှာရှိတဲ့အလုတ်တံအရာရှိရဲ့အချက်လက်တွေကိုရှင်းမှန်ရုံးကသူတို့ကနေပြီးတော့ဆွေးပြပါလိမ့်မယ်ဆိုတော့ဒီအဲ့ဒီစာရွက်စာရွက်တရားဝင်ကိုရီးယားဘက်ရောက်လာပြီလို့ရှိရင်တော့ဒီဘက်ကကိုယ်စားလှယ်အဖြစ်ဆောင်ပေးပုဂ္ဂိုလ်ကဒီလိုရရှိရဲ့ကျွင်းအ
ကျွေးမိကိစ္စများကိုတော့လည်းကောင်းဖမ်းမှာရှိတဲ့လက်ချောင်းတွေများကိုတော့လည်းကောင်းဒီရောကြီးကုမ္ပဏီတွေမှာရှိတဲ့ရောကြီးငွေများတောင်းဆိုရတဲ့တော့လည်းကောင်းတရားဝင်ဆောင်ရွက်နိုင်မှာဖြစ်ပါတယ်ဆိုတဲ့အကြောင်းတင်ပြလိုက်ပါတယ်အားလုံး subscribe လုပ်လို့ရှိရင်တော့ subscribe နဲ့ဒီအကောင့်လေးကိုတင်ပြဖို့ပြည်သားရခင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျမချမ်းသာကြပါသည်ဝိုးကိုရီးယားယူကြည့်ချင်တဲ့ကဥပိုင်းဖြစ်ပါတယ်